lo ya nomás, ¿no? Ahora me después sábado, ¿no? เบ้ยมาเลยเดี๋ยวเย็นไม่เว้ยเว้ยฉันเอาพันอุบัติเชิงเว้ยมาแล้วติดสารตรงสุดแดงเชิงเว้ยมาที่บ้านเลยเนาะนั่นเพียงเปลี่ยนเว้ยสัตว์เดี๋ยวมาที่บ้านเลยอันที่เราเต็มบ้านไปกูเลยเนาะอันที่เราเล่นมายาวนี่เนาะลาอยากแค่นี้เดียวเล่นเอาไว้เนาะตอนนี้สามีบ้านเฮ้ยเฮ้ย วันเล็บปองที่เสร็จด้วยชาลูกชาเสร็จบ้านเนาะเดี๋ยวต้องเอาขึ้นมาแล้ววันสามเป็นใช่ไหมเนาะแล้ววันมาอย่า ทีนี้ถ้าผู้สนิยมมวยนี่ป่วยด้วยเนาะที่มาชี้เต็นท์ลีดินอยู่เนาะตัวสุเจลีดินลงไปมาวะอะไรมาดูดีอัดเดียสโรยาสุเบียเนาะลีดินแล้วที่ป่วยเอาเงินป่วยด้วยวะเนาะที่อารมณ์เนี่ยป่วยมาเนาะตอนนี้ตุ๊ดานเนี่ยตาได้จุนสว่างเนาะทีนี้ถ้าผู้สนิยมมวยนี่ป่วยด้วยเนาะที่มาชี้เต็นท์ลีดินอยู่เนาะตัวสุเจลีดินลงไปมาวะอะไรมาดูดีอัดเดียสโรยาสุเบียเนาะลีดินแล้วที่ป่วยเอาเงินป่วยด้วยวะเนาะที่อารมณ์เนี่ยป่วยมาเนาะตอนนี
အမှတ်3လက်ဖြစ်သွားပါပြီနော်ဟုတ်ပါပြီနော်ဟောရောဘတ်ချက်3ပါပတိုင်းတို့တိုင်အောင်ခေါ်ရတယ်ဗျာနော်ဘတ်ချက်3ပါဗျာနော်ဝယ်ရမှာပါအောင်နော်ဘက်ရှော့3ပါဝင်နေရေနော်ဘက်ရှော့3ပါဗျ3ပွဲမှာ2ပွဲနိုင်ရတဲ့လူကနိုင်ရရှိမှာဖြစ်ပါတယ်သူရင်းငွေ4သိန်းချက်ပထမဆုံးရရှိမှာဖြစ်ပါတယ်နော်ဒုတိယဆုံးကတော့3သိန်းချက်ပါဟုတ်ပါတယ်တတိယဆုံးက2သိန်းချက်နဲ့သတိဆုံးက3သိန်းချက်ဖြစ်ပါတယ်ဟုတ်ပါတယ်ဒီနေ့မွေးနေ့တော့တီးတက်လို့တာနော်အခုမမောင်မတီးဘူးဗျအဲ့ဒါအဲ့ပွဲတွေကตุ๊ดพ้องมาเลยป่ะเนาะละ3บ่3บ่ครับยาอยู่วะยาอยู่วะเฮ้จนซ้อชั่วละก้าวเลยป่ะเนาะหม่นเนี่ยเว้ย3ละบ่ซ้าไปเฉยมาป่ะเนาะตั้วละอาศิปิละแลนเนาะเต็มไม่ไปบ่าวป่ะเนาะเราเล่စားပဲချိန်မှာလက်3ပါဗျာနော်လက်3ပါရာယူပါဟေးကျောင်းစားစားပဲပါ3လက်ပါအမှတ်3လက်ပါဦးတန်းစိုးဒီတိုင်းရာဂူပါရာဂူပါအေးလက်3ဆားပဲချိန်ပါဗျာနော်ဟုတ်ပါဗျာနော်လက်သေးကြောင်းသားတို့လည်းတကယ်မနိုင်တာဗျာနော်သူတို့ခက်တော့ခက်သွားတာသူစောရဲ့ဆားပဲကတော်တော်ကောင်းနေဗျာနော်ဝေးကန်လာရာဂူပါအေးโฟลับหอบาเลยตะเกมไม่นานเนาะงะเตจองตะเกเพ็ดตาละจุนซ้อฉุกก็ตะเกก้าวมาเลยตะลุงเนี่ยผีดาไม่เลื้อยอ่ะไฟลับบาก็เลยโตนะไปมาๆไปเอา
ောင်းခေါ်လာတယ်ဗျာနော်တရားကြလဲတော့ဆာဗစ်ချင်းမှာ left five ပါဗျာနော်ဂျွန်ဆော့ဆာဗစ်ထူမှာဖြစ်ပါတယ်လာယူပါဗျာစပါတယ် fight left ပါဗျာနော်ခြေနဲ့ခက်တယ် leg ကပရိစီရည်လက်ကထိရဟိုတွဲရရလက်နာလေအဲ့ဒါစီရနော်အလကတင်ရတွေစီးထားတာမဟုတ်ပါဘူးနော်စစ်လက်ပါမဟုတ်ပါဘူးနော်တသားကြီးတို့တမတ်မမရသေးပါဘူးဗျာတော်စင်တို့6မှတ်ပါဝေးပါတယ်စာပဲတလုံးဝေးပါတယ်လက်စစ်ပါလက်စစ်ပါဗျာနော်တသားကြီးစာပဲပြောင်းထုတ်တယ်ဗျာလုံးလေးလမ်းရောက်နေပါပြီဗျာစာဝတ်ချိန်မှာစစ်လက်ပါဟုတ်လားကျွန်တော်အာစီရတိုက်ကြီးမှာကုန်နေပြီတဲ့ဘာမှဖြစ်ပါဘူးအဲ့ဒါຫນွေကြိုးဘိုးလောက်ပဲရှိပါပဲနော်ကျွန်တော်အာစီကြတော့စာဝတ်ချိန်မှာလက်စစ်ပါပေါင်းလို့စာဝတ်ကိုပေါင်းပါနေဟုတ်ကဲ့တိုင်ဆိုကြီးကြီးဝေးပါပြီနော်တသားကြီးတို့တမတ်ဆက်နေရရှိပါပြီနော်အမှတ်1စစ်ပါ1စစ်ပါ1စစ်ပြတော့ရာယူပါရာယူပါဟေးဟေးဝါစစ်ဝန်စာပဲချိန်ပါရနော်တကလူးမော်လင်းကခန့်နေပါလေရာယူပါရာယူပါဟေးဖုံးဆိုင်ဖုံးဆိုင်ဒီကဘလော့မယ်နော်လိုက်လင်းလိုက်ချင်းဖုံးဆက်တဲ့လူပါရာဇူပါစတာပါညီလေးနော်ရာဇူပါဟေးစစ်ဝမ်းစစ်ဝမ်းပါရာဇူပါအမှတ်1စစ်ပါဗျာနော်ဂျိုဆောဆာဗစ်ထုံးမှာဖြစ်ပါတယ်ဟုတ်ကဲ့ပါကိုထူးပြောသလိုပါဗျာနော်ရာဇဝရာဇဝတော်တင်ဆာဗစ်ထုံးမှာဖြစ်ပါတယ်လိုက်ထိနေရနောက်တစ်လုံးတတိုင်းတက်ချင်းနဲ့ဆာဗစ်ပြန်ယူထားတယ်ဗျာနော်အမှတ်1စစ်ပါไก่จี้มาไก่จี้พี่เปลี่ยนให้เราเหมือนกูนี่ยาจูวาไผ่ไผ่จี้ยาจูวาโหเฮ้เฮ้เฮ้เดี๋ยวแค่ตาอีตะชิงอันนี้ป่ะเนาะแต่ตะแมยะวะอีป่ะเนาะตาตาอีโตทูบาตอเซนโตสิบบาเนาะทูสิบบาแกบรูเตเวอ่ะดินี่แกบรูไหนยะชื่อวะเนาะมอเลเมียนมาวะเฮ้ဝေးပါလေဗျာနော်စစ်တူရောလာယူပါရတယ်ညီလေးနော်ကိုကမှဖုန်းနှလုံးကင်ထားတာလိုက်လွှင့်ကတလုံးနော်နှလုံးလုံးကအကောင့်တစ်ခုတည်းဆိုတော့လေနော်မက်ဆေ့ချ်ခေါ်လဲဝင်စစ်လိုက်လွှင့်တဲ့အချိန်မက်ဆေ့ချ်နဲ့ဗီဒီယိုကောတွေခေါ်ကြပါနဲ့ဖုန်းနဲ့နော်ဗိုက်ဘာနဲ့ဆက်သွယ်လို့ရပါတယ်နောက်ခါနော်ဗိုက်ဘာဖုန်းနံပါတ်လည်းအလုံးပေးလာပါတယ်နော်စာပဲချိန်မှာဟုတ်ကဲ့ပါတူတာကိုကျွန်တော်ထွင်နေပေးထားပါဗျာနော်
ဟုတ်ကဲ့ပါကျွန်တော်အရင်မင်းဝနဲ့ပါပဲနော်ခုနောက်မင်းမနောက်တရားထိုက်ယူလို့စဉ်းစားနေရအမှတ်2စစ်ပါ2စစ်ပါအားလုံးပါရာလုံးပါစစ်啊四度啊四度啊太阳扩大吧来边喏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 四度啊压力啊对เอเซ่เนี่ยเอาล่ะ3เฉยมา2สิบป่ะเนี่ยเนาะเอ๊ะอย่าซุบๆได้ป่ะโอเคป่ะแม่งมาเอาเดียวแล้วอย่าแท้หลุดเองป่ะเนาะอะอย่างเดียวเนี่ยเฮ้ยเนี่ยเอเซ่เนาะเนี่ยทําไมขัดตัดเลยอ่ะเนาะตาอยู่3สิบป่ะเนาะ3 6ตาไซซาไปบาเฮ้ยดีไว้เอ้าโลโลโลเยสอะแม่4สิบอ่ะเนาะตาไซตัดชิ้นแล้วแต่ตะแมทแท้ยาได้อ่ะเนาะดูก่อนดูมาตะไซตาไซตัดบาดูชิ้นดูอยู่อ่ะเลยอุบเลยอ่ะใช่ป่ะเนาะเลยอุบเลยอ่ะซีเกคลับมาป่ะยาอยู่ป่ะยาอยู่ป่ะเฮ้ยโอเคเราตะซิ้นป่ะเลยป่ะเนาะบรออ่ะอะแยกเปลี่ยนตอดได้ส่วนเราทุ่นลงป่าลงไม่เอาป่ะโอ้โอ้ป่ะทุ่นลงเนี่ยมาเราคลีเลียวแท้มาอยู่ป่ะยาลัวยาลัวสิฟัวอูซมอนรอบละครบ่ตอนนี้ซาเปไปตู้เลยเปียเนาะโอ6กูทุบเยอะตะลัวเว้ยยาลัวไลก็ไลก็เฮ้ยไลก็รอบร้อยอ่ะไม่ได้อ่ะซาเปฉิ่มมาสิฟัวเปียเนาะโหเยอะตอกแม่อะเต็มมาຍາຢູ່ບາປະຕາຍຍາມູເບນຫັ້ນເນາະຍາຢູ່ບາເດຍາເລີຍຍາເລີຍໂຟສິບາໂຟເດເຮົາແດອອງກູແມ່ຍີເນາະຈູບໍ່ແດຕັ້ງກອງຍາຢູ່ບາເດຍາເລີຍໂຟສິບາဈာကြီးတလုံးပေါက်သွားပြီဗျာနော်တော်တင်နဲ့ထူတာရဲ့ဈာထဲမှာတော့ပတာကြီးရဲ့စာပေတလုံးပေါက်သွားပြီအမှတ်3 6 5 6ပါဈာလူပါဈာလူပါ6အေးဟောရောရောရေရေစစ်အော်ဖြစ်သွားပြီဗျာနော်အမှတ်တူမှာတော့ထူတာတော့ပိုက်ထဲရိုက်ချလိုက်ရဗျာ6 6ຢາຢູ່ວ່າຢາຢູ່ວ່າເດຈາໄປແດ່ຊີຈ້ອງຕະແດ່ໂຫຈັດວ່າຢູ່ເນາະສິດອໍວ່າຢາຢູ່ວ່າສະໄປໃສ່ບໍ່ຊິວ່າໂຫກ້າໃຫຍ່ມ້ອງມາແມ່ເອົາກະສະໄປແນ່ຫນີເລຍອາວົນນີ້ແນ່ເນາະສະໄປກ້າແນ່အမ7 10ပါရာယူပါရာယူပါ6ဟောပါရ
ซอยขาวคนเนี่ยซาไปเปลี่ยนอยู่ท่าเลยเปล่าเนาะขาวมาเนี่ยท่องอยู่เนี่ยขาวนี่ไต่เที่ยวว่ะเนาะจุนซอซิสเซ่ไปมาเซเว่นสิบาเว้ยบาร์เลย67มาเนาะ67ไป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 ไตะจีนเอาไปโตပြီးတော့တော်တင်လို့ကွင်းချိန်သွားပြီးတော့เนาะအိတ်စစ်နဲ့ပါလင်းလင်းပြန်မမောင်းဘူးကျွန်တော်ယထာပြန်မောင်းမှာယထာယထာချက်မစရိုက်ပေးပြီเนาะစစ်လက်ကယထာပြန်မောင်းမယ်လို့ရှိပါသလားဘာလို့အေးရှိပဲဆိုကျွန်တော်ကြည်ကြံယထာကြီးပါမောင်းခဲ့ရနိုင်ငံသားမှာတော့ဆက်ကားထဲမှာအဲ့ရလေမိုးပါနောက်ကနေနော်ရှင်းလည်းမခက်ပဲနဲ့နောက်ကနေတဖောက်ဖောက်ဖောက်နေတာပါအဲ့ဒီရပါအမတ်ရပါအဲ့အတီတိုကားတော့ရောက်ရှိလာပြီနော်သာဝေးချိန်မော6 8ပါပါနော်အတီတိုရောက်လာပြီနော်စပွဲလေးဖြစ်မလားဆိုစောင့်ကြည့်ရမယ်ရပါကြောက်ရတော့ဇွန်စောရဲ့ချုပ်ကတော့ကောင်းနေပြန်နော်စီးတော့တဲ့တော့လုံးကြပါတယ်အမှတ်7 8ပါဗျာနော်ဘေးတော့ပါကြာ7 8ပါ8 8ပါအဲ့ဒါတမတ်တက်တော့နော်7 8ပါအရာသွားဘေးအရာဟောပါဒီနည်းချင်းဒီမရှိဘူးလားချောင်းတော့ไอ้7มาซาเบ่ฉิ่งมาอยู่อ่ะเนาะบ่ดีอยู่เนาะตราชมเนาะ7 8บ่อยู่อ่ะเนาะดูแล้วจี้ลูกกองเนี่ยพอๆไปบ่อยู่อ่ะเนาะကျွန်တော်ချုပ်ရတကယ်ကောင်းနေပြန်နော်ရှင်းနေဆော်ပြန်လိုက်ကျွန်တော်ရှုံးသားပါနော်ကျွန်တော်အသားမေးမယ်ဆော်လိုက်ရတဲ့နေရာကျွန်တော်ပါတယ်ရှင်းပြန်ဆော်သားပါဘေးပါ7 8ပါဗျာနော်เอ้ย7มา7มาตอนนี้ซาเบ้ဖြစ်ပါတယ်ဗျာเนาะဒါပထမပွဲနေပါအစားပဲချိန်မှာ7 8ပါဗျ8ပါပဲ8ပါညာကညာကအေးအေးဟောတုံးနေတယ်တုံးနေတယ်မရဒီကြဲโดนไล่เลยโอ้โหโดนทุบเลยล่ะเราอย่าดีกว่าทุบเลยไม่ล่ะเราอย่าดีกว่าเฮ้ยอ่ะเราช่วยเสร็จหมดแล้วเปลี่ยนได้เลยเนี่ยมามาอ่ะเฮ้ยอินโดตัวนี้มาอ่ะเนี่ยตัวนี้ใช่มั้ยอ่ะ
ကကြည့်ရမလားမြန်မာမှာโอเคပါဒါတေဘောကြီးကဖြစ်နိုင်တဲ့အနေထားတော့ရှိတယ်ဗျာနော်ကောင်းပါလေဗျာနော်ဖြစ်သွားပြီဗျာနော်တန်းအိတ်ဖြစ်သွားပါပြီနော်ဒီပါဦးတသားကြီးပြရတယ်ဒီအောင်တန်းနေလားဘူးဗျာဘူးဝင်ရပါလေရေချောင်းအားပြုလေးဒါဘောစီဖုန်းကရေးစိမ့်ခံတယ်လေဟိုအဲ့ပူဝင်လိုင်းကြာလိုင်းကြာပါကျွန်တော်ဖုန်းကကောင်းလို့လည်းဖြစ်နေတယ်လိုင်းမကြာဘောစီကြိုးပါကြီးဘောစီအောက်တခုတော့အစားပေးရအောင်ရတယ်ဟိုမှာဒုတ်စီကအေးရေယာယူပါပေးတယ်ရေယာယူပါအေးအေးအေးကဲမောင်တော်ရင်စားပြပါကြနော်တော်ရင်တို့အမှန်အမြင်ရရအနေပြန်ရောက်သွားဖြစ်ပါလေဗျ။ရာယူပါ။ဒါတော့ဘယ်သူနိုင်မလဲဆိုတော့ဆက်လက်စောင့်ကြည့်ရမှာဗျနော်။တော်ရင်စားပြထိုးတာပြီ။ပိုက်ထောက်ပြီးတော့ကျွန်တော်ရဲ့တက်ချင်းနဲ့စားပြပြန်ယူထားရဗျနော်။တန်းအိတ်ပါ။တိုင်းတို့ဆင်မဲ့တော်ရင်တို့ရှင်းမဲ့နဲ့ဆက်လက်ခက်ကားနေဖြစ်ပါလေ။ချင်းသာပဲချိန်မောအေးလက်လက်ပါရာကျွာရာကျွာတကယ်ပြန်ပါတော့ဗျာနော်ဗျာဒေးတူပြပေါ့တူပြပြန်ပါဟုတ်လားမတ်9တန်းဖြစ်သွားပြီ9တန်းဖြစ်သွားပြီနော်ဟုတ်ပါတယ်အမှတ်ပြရတယ်เนาะ6မှတ်0ကနေ6မှတ်6မှတ်2ကနေပြီးတော့เนาะ6မှတ်10မှတ်နဲ့ ქვენ ချင်းပြီးတော့အခုတော့တတိုင်းတို့အမှတ်မိုးထားတယ်ဗျာเนาะရာဒီပါရာဒီပါဟေးတန်းနိုင်မှာတော်တော်ကြီးစားပြီးထုံးမှဖြစ်ပါတယ်ဗျာနော်ဒါပထမပွဲငယ်တစ်ပွဲဖြစ်ပါတယ်9တန်းစားပြီးချိန်ပါဗျာနော်ရာဇဝရာဇဝလက်ဒီပေါ်လေပါလူလူတာပါเนาะတန်းနိုင်ပါအောင်လေးမင်္ဂလာပါရာယူပါလက်နာယူပါဟေးအဲ11 9ဖြစ်သွားပြီပါเนาะဝါဒါဘာနိုင်ဖြစ်သွားဟုတ်ပါလေဒါပထမပွဲငယ်ပါเนาะဒါ3ပွဲခက်မှာဖြစ်ပါလေ3ပွဲမှာ2ပွဲနိုင်တဲ့လူကပထမရရှိမှာဖြစ်ပါလေဗျာเนาะတွဲနိုင်ဖြစ်သွားပြီဗျာเนาะပသားကြီးတို့ကနောက်တစ်ပတ်ထပ်ရရှိသွားတာဖြစ်ပါလေအဲ့ဟောခေါ်ရတယ်နော်တော်တင်တို့ကတော့တွဲနိုင်မှာဇွန်စောပြန်ထိုးမှာဖြစ်ပါတယ်ဗျနော်စာပစ်နိုင်တွဲပါဘုဒ္ဓလူချင်းလို့လည်းပြောလို့ရတယ်ရာဇဝတော်တဲ့စာပဲတတိုင်းစီမှာတလုံးပေါက်သွားပြန်တော့တန်းတွဲဖြစ်သွားပြန်တော့တူပါလက်တူပါရာဇဝဒေးရာဇဝတွဲတန်းမှာစ
ပဲချိန်ပါဗျာနော်ဘယ်ပါဗျာလာကူဟုတ်ကဲ့ပါကိုထူးပြောသလိုပါဗျာနော်အဲ့ဒါပြန်မယ်သုံးတော့ပါလားညနေပါနော်လာကူတော်ရင်စားပေးပေါင်လာတော့စောင့်ကြည့်အောင်ဗျာနော်လေလေဘန်တွဲဖြစ်သွားပြီနော်ပြောပြောပြောရှင်းရှင်းအလိုက်တို့တိုင်းအောင်ခေါ်လာတာဖြစ်ပါတယ်ရှင်းရှင်းဦးကျမဦးကျမရှိတယ်နှုတ်ဆက်ဦးနော်ဦးကျမကနှုတ်ဆက်နေတာဟိုးဝေးတယ်ကမ်းမရှိကမ်းမရှိအလေဘန်တွဲဖြစ်ပါတယ်ဗျာနော်လက်ရှိမှာတော့တတိုင်းတော့တမတ်အတန်နဲ့ဥဆောင်နေရတာနော်။တော်စင်စားပစ်ထုံးပါဖြစ်ပါတယ်။တကယ်ရင်ခုံရပွဲတော်ပဲပါဗျာနော်။တတိုင်းတချင်းနဲ့စားပစ်ပြင်ထားရဗျာနော်။အမှတ်တွဲ11မှာ11မှာ17မှာ။မြင်လာပါဦးကြောင်းမြင်လာပါ။မြင်လာပါဦးကြောင်းအေးကြည့်ရတယ်။ဟုတ်တယ်ก่อนเลื่อยๆใส่เลยประมาณเนี้ยประมาณอาเรียถ่ายเนี่ยอ่ะบาญ่าก็เปล่าเลยอ่ะบาก้าตอบาญ่าบ่ครับครับเอ้ย11ตั่วบ่เฮ้ยไม่ละไม่ละไม่ละขึ้นมาอย่าเดี๋ยวนี้อยู่ก็เออตั่วโอ้ผิดตัวอีกแล้วเนาะတကယ်တကယ်ပါဘာဒီလိုရောက်နေပါပြီဗျာဖမ်းလိုက်ပြီတော့ဒီတော့ဒီတော့ကာတူလဲဘာကောင်းကောင်းအေးလူမကြည့်ကြဘူးလို့သူ့ပေါ်လာရဲ့စာအများကြီးအဆင်ပြေလေတွဲရောဖြစ်သွားပြီပဲနော်တကယ်ရေကောင်းစရာချိန်ုံတော့ရောက်ရှိလာပြီကနော်2 2 over 2တဖောင်းသွားတယ်ဗျစီလာစီလာစီလာဟုတ်ပါလေထိုင်းပါနော်ဖိုးပြင်းနဲ့တွဲခက်တဲ့သသားကြီးပါနော်ထိုင်းပြန်နေပါဗျာနော်ကကြီးတော့ငသေးចောင်းသားနေပါနော်ကဲဘလူးနေပါໃຫຍ່တော့ဩစာပဲချိန်မှာ2တွဲအောဖြစ်ပါပြီနော်တွဲအောပါပြီနော်ဟုတ်ပါတယ်ဘန်လိုက်ပါရင်နော်ဆဲတဲ့ကောင်နော်မင်္ဂလာပါကိုမျိုးမင်းဝေနော်အဲ့မှာခေါင်းလေးကိုတတ်ချင်တာအားထည့်ပါနော်အဘောဒီအလှကြီးရောလားကျော်လင်းအောင်လိန်သွားလို့တဲ့ကျော်လင်းအောင်ဘယ်သွားလို့လဲတိလာလာပါအောင်တက်ကြည့်ခေါင်းကြည့်အပိရပြိတက်တောင်ချင်းစီကြအောင်အားလုံးမင်္ဂလာပါနော်ဟောမာရောတတရရဘရော့ခွဲပုတ်ထားတယ်ဗျတွဲအောပါပါဗျာနော်ဩစနေမစနေမဒါပရမပွင့်ရပါအမပွင့်ငယ်မှာဘလူကနိုင်ပြီဘလူကရှုံးရမယ်ဆိုတော့စောင့်ကြည့်ရမှာဗျရှင်းတယ်ရှင်းတယ်တွဲဩပါပါရနော်ဟုတ်ကဲ့တုတလောနေရဗျနော်ကလေးဆိုတော့လာပါဘူးအမြင့်ဟောင်းတော်ရင်စာပစ်ထုံးမှာဖြစ်ပါတယ်ဟုတ်ကဲ့လမ်းမင်းသားလေးနော်လမ်းမင်းသားလားအကျမ်းမင်းသားလားမသိဘူးစာပစ်ချိန်မောတွဲဩပါပဲရနော်မင်္ဂလာပါကိုဟာကိုင်နော်ကိုကြီးပြိတ္တပါညီကရန်ပါရန်ပါဟေးစာပဲချိန်မှာ
တွဲအော့ပါပြီဗျာနော်အတိတို့ကရောက်ပြီဗျာနော်ဒါပေမဲ့အတိတို့ကိုယ်ဆပ်ပွဲတွေဖြစ်မလားဆိုတော့ဆက်ကြည့်ရမယ်နော်ဆပ်ပွဲတွေဖြစ်ရင်လွှင့်ပေးမှာပါအဲကိုမျိုးမျိုးဝေတိုင်ပွဲကမနက်ပြန်စတင်မှာဖြစ်ပါတယ်ဗျာနော်ဒီညအသင်းတွေမဲနိုင်ပါပါလက်ရှိကတော့အသင်း12သင်းလောက်ရှိပါပြီဗျာနော်ထပ်တိုးအသင်းတွေလည်းရှိပါသေးတယ်အသင်းတွေမရောက်သေးလို့ပါဗျာနော်ခုလက်ရှိမှာတော့12သင်းဖြစ်ပါတယ်ဗျာနော်ဘာလို့လဲခဏဆိုင်ရာပွဲတွေနဲ့တိုက်ဆိုင်နေရာဖြစ်တဲ့အတွက်ဇာသမားကြီးမလာနိုင်တဲ့အတွက်အသင်းရဲ့တက်နေတာလည်းဖြစ်ပါလေဗျာနော်တွဲအော့ပါဗျာနော်တွဲအော့မှာတော့တစ်နေတယ်ဗျာနော်နှစ်သင်းလုံးကတတားကြီးစားပြီးပြောင်းထုံးမယ်ဗျာနော်တတားကြီးတစ်လုံးဆက်မယ်လေကျောင်းဆရာကန့်ဝင်နေပြီနော်ဟုတ်ကွဲဖြစ်သွားပြီဗျာနော်ဇွန်စောရဲ့ကမိသွားတယ်ဗျာနော်တူတောက်ကျောင်းဆရာတို့မပါပါဘူးဗျာနော်မတူလိန်နဲ့လူရဲ့ line ပေါ်ပေါ်နေလိုက်လွန်းနဲ့လူတွေဆိုချင်းမလောက်မဲ့သူအောင်တက်တက်ဖေးမှာဆိုမနေ့မနေ့ရက်တယောက်ကြော်ကြီးတယ်ဘယ်ကြော်ကြီးလဲမသိဘူးတွဲဟုတ်ပါဗျာနော်နမဲဖတ်လို့မရဘူးလား A2 ပွန်လားမသိဘူးကိုမျိုးဥယေနော်ចောင်းဆရာတို့ကကန့်ဝင်နေဗျာနေပြီတော့မှာနော်ဌာနဆိုင်ရာတိုင်ခွင့်တွေရှိလို့ပါအဲ့မင်းကမနေ့ကတက်တာမမြင်ဘူးလေမင်းအဲ့မှာဘူးတက်တော့မရဘူးမင်းနဲ့စောကြီးသားမှာရောက်တယ်ရောက်တယ်ဘုံကခဏရောက်နေစမ်းဟုတ်ပါဘူးဟုတ်ပါဘူးဟဲ့မိရောက်အမေဟုတ်တွဲပါမိရပါဆိုလို့မင်းမျိုစီရောမနေ့ပြန်မနေ့9နာရီလေးနဲ့စိုက်မယ်ဗျာနော်ရန်ကုန်လေးစိတ်ကိုပါအဲ့ဒီမှာဒါလိုက်ဖန်အောင်လာမှာဖြစ်ပါလေဗျာနော်ဟဲ့ခေါ်လိုက်ပါဗျာအစီရောမနေ့ပြန်မနေ့အစောကြီးရောက်မှာဗျာနော်ရန်ကုန်ဒါပြိုင်ပွဲပါနော်ဝင်းနေပွဲတွေ့နော်ပြိုင်ပွဲလုပ်ပေးတာပါလေးသိန်းနဲ့ပါနော်အဲ၄ဒီတေယုတ်ပြပြိုင်ဝင်ဖြစ်ပါလေဗျာနော်ဟုတ်တွဲပါတူပါဗျာခိုင်းရပိုက်အဲ့လောက်မခက်ဘူးဗျာနော်မင်္ဂလာဝေးပါဘူးမင်္ဂလာပြင်းချောင်းပိုက်ตัวเอฟขึ้นตัวอีกแล้วเนาะโหตัวที่ไหนครับ1 2 3 4 5 6 7 8 9 10ตะไคร่รอปั่นยောက်ชิดตัวอีกแล้วเนาะพี่ซ้อมตัวอีกแล้วเนาะตะไคร่เนี่ยซาไปมาတော့ปอกပြီးတော့စနမ15မိနစ်ဘောပွားကြီးတတားကြီးတို့ပထမပွဲငယ်တပွဲမှာတော့အနိုင်ရရှိထားတယ်ဗျာနော်ဘောထက်နဲ့နိုင်ရရှိကကြီးရောတယ်ကကြီးရောမော်လမြေတော့ဟာဒီတဲပွဲခက်သွားတာနိုင်သွားတယ်လို့ပြောတယ်ဗျာနော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဒုတိယပွဲတော့ဆက်လက်ဆောင်ကြည့်ပေးပါဗျာနော်